¿Qué la? ¿Me voy a echar a vos? ¿Me voy a echar a vos? ¿Me voy a echar a vos? ¿Me voy a echar อ๋ออะหลุปัดหลุล่ะบ่แกจีตันหวานตาไล่ตาอเมยอ่ะตับบลาสิบีล่ะตับบลาสิเลยคุณน่ะซะตองคุณน่ะซะตองคุณน่ะซะตองไม่สิหลอกได้อยู่เนาะตั้วมามาส่งได้ล่ะตั้วได้สิสิบ่าวงั้นไงเลยสิได้แหละแม้ตั้วมามาส่งได้ล่ะเนาะอเมยอะคูโหลลายอกหลุล้านน่ะปิติไม่ผิดพูล่ะปิติผิดตาบ่ตอกชอกล้านดูอ่ะเนาะตารู้อัจฉิงๆขอมาได้อเมอเมบาลูမျိုးลง มุสลิมมุสลิมဆိုအမေတို့ရဲ့အလာရှင်မြတ်ကောင်းကြီးပေးပါစေเนาะဒီမှာဒါပြောချင်တာဗုဒ္ဓဘာသာရဲ့မုစလင်ဟိန်းတွေခရစ်ယာန်မဟုတ်ဘူးအဓိကစိတ်သက်ကောင်းမှုလူပိသမှုလူဟုလူလိုမြင်မှုကိုကျင်းစာစိတ်ပြေဝမှုဒါအရေးကြီးတယ်ဟုတ်ပြီလားအမှန်တန်ကျွန်တော်တို့ဘာသာရဆိုရင်သာဓုကျင့်ခေါ်သလိုအမေတို့ဘာသာမုစလင်ဘာသာနဲ့ဆိုရင်အလာရှင်မြတ်ကောင်းကြီးပေးပါစေဟုတ်ပြီเนาะအင်းကဲအမျိုးနေ
ာရှင်အယောက်900စာ950စာအတွက်ဆိုပြီးတော့မှအားလုံးပေါင်းစုပြီးတော့လှူတာတဲ့နော်ကျွန်တော်ထမင်းမှုအယောက်900 950လှူတာပေးတဲ့တာမတန်ပြီးသားစုနဲ့လှူတန်းသမှုပြုတဲ့အလူရှင်အားလုံးတာရုခေါ်တဲ့အနေနဲ့လက်ကုတ်တန် happy ပါ happy ပါမိုးချုပ်တော့လက်ကုတ်တန်တွဲချီပါသလိုပဲခပ်ပြင်းပြင်းလေးဗျာဟုတ်ပြီဖန်းတော်လည်းအတူတူပေါ့အကုန်လိုက်သွားကြတာပေါ့ဟုတ်ပြီဘာဖြစ်လဲအသေးကိစ္စအသေးကိစ္စဟုတ်လားဘယ်ရလာလဲရေးလာလားအသေးကိစ္စဘာလို့အဆင်လဲနောက်ဆုံးဆင်ပေါ့နောက်ဆုံးဆင်ရောက်လို့အေးပြောပြောဟောဒါပြင်ထိုင်လိုက်ဒါလှူပြင်ထိုင်လိုက်နော်သမီးနော်ကျွန်တော်ခဏလေးပါဗျာကျွန်တော်ဖီးရမပေးပါနဲ့ကဲဝေးမယ်နော်ကဲလှူမယ်လှူမယ်ကဲလှူလိုက်တော့နော်လှူလိုက်တော့လာအကုန်ဝိုင်းလို့ပေးပါလို့အကုန်ဝိုင်းလို့ဒါပေးရလို့အော်အေးဟုတ်ပြီနော်ကိုပါကိုဝေးလိုက်တော့ပြန်တော့မလားပြန်တော့မလားအော်အေးဟုတ်ပြီတမန်တိုင်မိသားစုနဲ့အလူရှင်တွေအားလုံးကြားမှချမ်းသာပါစေဒီတမကလှူနံတိုင်းနိုင်ပါစေလာမယ်ဘဲတွေဝေးပါစေဒီမက်ကလုတ်တွေစုပ်ပါစေကျန်တော့ဆောင်းတိုင်းမြောက်လူတိုင်းနာပြီးပြည့်ရှန်သွားရရှိပြီးငတ်မွန်ခေါင်းပါတွေဝစင်းရဲ့ဘေးသောရန်သောအန်နီယယ်ဇိုးတို့မှကင်းဝေးကကတ်ကြီးသုံးမတို့ကကြော်လွှမ်းနိုင်ကြပြီးတနေ့တခြားစီးပွားလက်လာပတ်တွေဒီရလာကဲ့သို့ကြီးပွားတိုးတက်ပါစေအသက်ရှိပါစေအစင်းလာပါစေဉာဏ်ပညာကြီးပါစေဖုန်းတို့ကိုအာနုဘော်တွေထုံးတောက်ပါစေဗျာကဲဟုတ်ပြီအားလုံးနော်ဟုတ်ပြီကဲလှူလိုက်ကြတော့နော်အကုန်လှူလိုက်ကြတော့နော်ဟုတ်ပါဟုတ်လာလာလာဟိုဟိုအကုန်လုံးနည်းပေါင်းစုပြီးတော့လှူလိုက်ပါလို့လာအေးသားတဲ့ကျေးဇူးနော်ဟုတ်ပြီဟုတ်တက်တယောက်မကြအကုန်လှူပေးလိုက်နော်ဟိုဘက်ကခလေးမလေးပါခေါ်ပြီးလှူခိုင်းလိုက်တယောက်တို့အကုန်လှူလိုက်ကဲဒါတော့ကျွန်တော်ညံ့နေစားပေါ့ညံ့နေစားဒါဒီနေ့ကတော့အမတော်ဝမ်းသာပီတိဖြစ်ရတယ်ညနေစာအတွက်ကိုတမတန်မိသားစုနဲ့အလှရှင်နေအခုနတမတန်ထမင်းကိုရောင်းနေတဲ့ပိုင်ရှင်ကသူကိုယ်တိုင်ပြောသွားရနော်တယောက်ကို5ဘူး10ဘူး15ဘူးအဲ့လိုမျိုးတွေလှူသွားတဲ့အနေထားနေပြီးတော့မှနေရာဒေသအသီးသူတို့လိုက်လှူတယ်တဲ့ဒါမှမဟုတ်သူတို့ကအစ္စလမ်ဘာသာဖြစ်တယ်နော်ဘာပြောလေးစားတယ်ပီတိဖြစ်တယ်တာရုလည်းအချင်းချင်းခေါ်ပါတယ်လို့ဒီသဘောလေးပါပဲနော်အမတန်ဟိုပဲကျွန်တော်တို့ဒါပြောချင်တာဘာသာကအဓိကမကြပါဘူးအဓိကတော့စိတ်ဓာတ်ပါစိတ်ထားစိတ်ဓာတ်ကိုချင်းစားတဲ့စိတ်လူကိုလူမြင်တဲ့စိတ်အတိတ်တရားရှိတဲ့စိတ်အမှန်တန်အရေးကြီးပါတယ်ဒီသဘောလေးပါပဲเนาะဒါကြောင့်လည်းပဲဒါအစ္စလမ်ဘာသာဖြစ်တဲ့အတွက်ကြောင့်အလားရှင်မြတ်ကောင်းကြီးပေးပါစေလို့ပဲကျွန်တော်ဆုမကောင်းတောင်းပါတယ်ဒီသဘောလေးပါပဲเนาะအဲ့တော့ဆက်လက်ပါဝင်ဖြစ်မယ့်အမျိုးတွေအများကြီးကြန့်ရှိသေးတဲ့အတွက်ကြောင့်တဦးတယောက်မကြန့်ဂါရဝပြုကျွန်တော်အမျိုးတွေအားလုံးတတ်ရှိလို့ကျမ်းမာကြပါစီဗျာဒ
ဒီ like ကလေးကိုလည်းပဲကျွန်တော်အမျိုးတွေများများလေးမျှဝေပေးပါလို့မေတ္တာရက်ခံအပ်ပါတယ်အားလုံးသောအမျိုးပေါင်းသူတော်ကောင်းတို့စိတ်ချမ်းသာကိုကျမ်းမာကြပါစေ